ပညာရှင်တွေရဲ့တွေးရှိချက်အရာကျွန်တော်တို့ရဲ့အုံနောက်တွေက lines တွေစာကြောင်းတွေမြင်းကြောင်းတွေကိုကျွန်တော်တို့ကမမှတ်နိုင်ဘူးမှတ်လို့ရှိရင်လည်းသူကခဏပဲခဏနေချတော့မေ့သွားတာအဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်မှတ်မိအောင်ပါပါကျွန်တော်တို့ငငယ်တုန်းကစာတွေကြက်ရတယ်စာတွေကြက်တဲ့အခါမှာကျွန်တော်တို့ကဘာတွေကိုကြက်ရလဲဆိုတော့ lines တွေကိုကြက်ရတယ်အဲ့တော့ lines တွေကိုကြက်တဲ့အခါမှာကျွန်တော်တို့ရဲ့အုံနောက်ရဲ့လှုပ်ရှားမှုအရာအုံနောက်ရဲ့function အရာခဏနေကြတော့ကျွန်တော်တို့မေ့သွားတော့ဒါပေမဲ့ကျွန်တော်တို့အုံနောက်ကဘာတွေကိုကြမှတ်နိုင်တယ်လဲဆိုတော့ diagram state အဲ့ဒီ diagram ကိုမှသူကအရာမျိုးစုံလေးနဲ့ခြေထားတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီအကြောင်းအရာကိုမှတ်နိုင်တယ်အကြာကြီးလည်းသိမ့်ထားနိုင်တယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်နဲ့လက်တွဲလုပ်တဲ့ညီမလေးတယောက်ရှိတယ်သူကလည်း trainer ပဲသူကအကြောင်းအရာတစ်ခုပြောတော့မယ်ဟေးစင်မော်တက်ပြောတော့မယ်ဟေးဆိုလို့ရှိရင် तू က lines လေးတွေခုနပြောတဲ့ diagram လေးတွေစာလေးတွေကိုအယောင်လေးတွေနဲ့ချစ်ထားတယ် तू အမြင်နဲ့လုပ်တယ်လုပ်ပြီးတော့မှ तू အဲ့ဒီအတိုင်းစင်မော်တက်ပြောရင်လုံးဝ perfect ဆိုတဲ့အနေအထားမျိုးရှိတယ်အဲ့တော့ကျွန်တော်တို့ဒီနေ့တော့ note taking လုပ်တဲ့အခါမှာပဲဖြစ်စေမှတ်သားတဲ့အခါမှာချရေးတဲ့အခါမှာပဲဖြစ်စေတနေ့တာအစီအစဉ်တွေဆွဲတဲ့အခါမှာပဲဖြစ်စေစီးပွားရေးလုပ်ငန်းရှင်တွေဆိုလို့ရှိရင်လည်းကိုယ့်ရဲ့ project တစ်ခုကိုအောင်အောင်မြင်မြင်ဖန်တီးနိုင်မှုအတွက်ပဲဖြစ်စေအသုံးပြုလို့ရနိုင်မဲ့ free အသုံးပြုလို့ရနိုင်မဲ့ tools လေးတစ်ခုနဲ့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့ဒီ tools ကဘာလဲဆိုတော့ကျွန်တော်တို့ mind mapping tools လို့ခေါ်ပါတယ်ဒီ tools ကိုပညာရေးနဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပညာရှင်တိုနီဘူဆန်ကနေပြီးတော့တီထွင်ခဲ့တာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းနေ့တိုင်းအသုံးပြုနေတဲ့ tools ဖြစ်တဲ့အတွက်ကျွန်တော်ပြောပြခြင်းပဲဖြစ်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ future coach and trainer တယောက်ဖြစ်ပါတယ any mind mapping tools ကိုကျွန်တော်တို့ကဘာလို့လဲခေါ်လဲဆိုတော့ spider gram လို့လဲခေါ်တယ်သူ့ရဲ့ပုံစံလေးကကျွန်တော်တို့ကပင့်ကူအိမ်သဘောမျိုးလေးဖြစ်သွားတယ်အလဲကောင်မှာကျွန်တော်တို့လုပ်ချင်တဲ့ subject ကျွန်တော်တို့မှတ်သားချင်တဲ့အကြောင်းအရာကိုကျွန်တော်တို့ကအလဲကောင်မှာရှိတယ်ပြီးတော့မှဘေးကနေပြီးတော့ပွားသွားတာ spider web သဘောမျိုးလေးပေါ့ပင့်ကူအိမ်သဘောမျိုးလေးပွားသွားတာဒါကြောင့်မလို့ spider gram လို့လည်းခေါ်တယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့ဘယ်နေရာတွေမှာသုံးလို့ရလဲဆိုလို့ရှိရင်နေရာတိုင်းမှာသုံးလို့ရပါတယ်ဥပမာဘဝရည်မှန်းချက်ချတဲ့နေရာတွေမှာသုံးချလို့ရတယ်ငွေစုချင်တဲ့လူတွေလည်းငွေဘယ်လိုစုမလဲဆိုတာသုံးချလို့ရတယ်အင်္ဂလိပ်စာလေ့လာချင်တဲ့လူတွေလည်းအင်္ဂလိပ်စာဘယ်လိုလေ့လာလို့ရမလဲအသုံးချလို့ရတယ်စီးပွားရေးလုပ်ငန်းရှင်တွေဆိုလို့ရှိရင်လည်းကိုယ့်ရဲ့စီးပွားရေးကိုယ့်ရဲ့လုပ်ငန်းကိုအောင်မြင်ဖို့တော့အသုံးချလို့ရတယ်ចောင်းသားတွေဆိုလို့ရှိရင်လည်းစာချက်တဲ့နေရာမှာအသုံးချလို့ရတယ်အရန်အသုံးတဲ့တဲ့ tools ဖြစ်တယ် free ရထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ tools ဖျက်ခဲ့တော့ငါနိုင်ငံတကာမှာလုပ်ငန်းတွေလုပ်တဲ့အခါမှာစာတွေချက်တဲ့အခါမှာအရန်အခက်ခဲတွေဖြစ်ရတယ်ဒီ tools ရပြီးတဲ့နောက်ပိုင်းမှာအရန်လွယ်ကူသွားတယ်လူတိုင်းသုံးနေတဲ့ tools ဖြစ်ပါတယ်အဲ့တော့ကျွန်တော်နမူနာလေးဆွဲပြခြင်းပါတယ်အားလုံးသိထားတဲ့အတိုင်းပဲကျွန်တော်ကတော့ trainer ဖြစ်တဲ့အတွက်ကျွန်တော် trainee တစ်ခုအကြောင်းကိုကျွန်တော် mind map ဆွဲထားမှာဖြစ်ပါတယ်ဆိုကြပါစို့ကျွန်တော်က normal တဲ့မှာ trainee တစ်ခုစဖွင့်တော့မယ်ဆိုလို့ရှိရင်ကျွန်တော်ကအဲ့ဒီ trainee ကိုဒီ mind map နဲ့ဆွဲပြီးတော့မှလုပ်မယ်ဆိုလို့ရှိရင်ကျွန်တော်အုံနောက်ကလည်းပို့ပြီးတော့ creative တွေဖြစ်လာတယ်အကုန်လုံးလည်းကွက်ကွက်ကွင်းကွင်းမှတ်မိနိုင်တယ်ကျွန်တော်တို့စမ်းဆွဲကြည့်အောင်ကျွန်တော်တို့ဒါက training တစ်ခုကြောင်းကိုကျွန်တော် mind map စဆွဲတာ training ရပြီအဲ့တော့ကျွန်တော်အကြံဉာဏ်ပေးချင်တာကတော့ဒီ mind map လုပ်တဲ့အခါမှာ colors တွေကို different colors သုံးစေခြင်းနဲ့မတူတဲ့အရာတွေသုံးစေခြင်းနဲ့ဝါစိမ့်နေပြအဲ့လိုသုံးရင်ပို့ပြီးတော့အုံနောက်ကမှတ်မိတယ်ပို့ပြီးတော့ creative ဖြစ်လာနိုင်တယ် okay အဲ့တော့ကျွန်တော်တို့ training ကို mind map ဆွဲတော့မယ်ဆွဲမယ်ဆိုလို့ရှိရင်အများကြီးဆွဲလို့ရတယ်ကျွန်တော်ဆွဲရတော့အများကြီးဆွဲတာဒါပေမဲ့ကျွန်တော်၃ခုကျွန်တော်စဆွဲပြမယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ training တစ်ခုလုပ်လိုက်ပြီဟေ့ဆိုတာ ਨੇ ကျွန်တော် lower တဲ့ point တစ်ခုကိုဆွဲထုတ်လိုက်မယ် point တစ်ခုဆွဲထု
ုတ်တာเนาะအဲ့တော့ related points တွေပေါ့အဲ့တော့ချိတ်ဆက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့အကုန်လုံးဆွဲထုတ်တယ်နောက်တစ်ခုကသူတို့ရဲ့ requirements ကဘာလဲသူတို့ဘာတွေကိုလိုအပ်နေတာလဲသူတို့ရဲ့ requirements တွေကဘာတွေလဲအဲ့တော့ကျွန်တော် audience မှာအကုန်ဆွဲထုတ်လိုက်တယ်နောက်ထပ်တစ်ခုသွားကြည့်မယ်အဲ့တော့ကျွန်တော်ကဘယ်နေရာမှာလုံးမှာလဲကျွန်တော်ဒီတစ်ဖက်ဆွဲထုတ်လိုက်ပြီ location ဘယ်နေရာမှာကျွန်တော်လုံးမှာလဲကျွန်တော်ဆိုလို့ရှိရင်အများသောအားဖြင့်ဟိုတယ်ကြီးတွေမှာလုပ်တာများတယ်ဒီ public training တွေဒီဟိုတယ်ကြီးတွေမှာလုပ်တယ်ဆိုလို့ရှိရင်ကျွန်တော်ကအဲ့ဒီဟိုတယ်ရဲ့ room size ကဘယ်လောက်လဲဘယ်နှပေကျယ်လဲ room size ဘယ်လောက်လောက်ကျယ်လဲကျွန်တော်ကိုယ်တိုင်သွားကြည့်ပါတယ်ကျွန်တော်ကိုယ်တိုင်တိုင်းပါတယ်ကျွန်တော် team နဲ့သွားပါတယ်ကျွန်တော် team ကိုခေါ်သွားတယ် room size ဘယ်လောက်ရှိသလဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က stage ဒီမှာထပ်ခွဲလို့ရသေးတယ် stage အနေထား stage ကဘယ်လိုရှိလဲ stage ကိုဘယ်နေရာမှာထားမှာလဲစီတဲ့အခါမှာခုံစီတဲ့အခါမှာရောဘယ်လိုပုံစံမျိုးစီမှာလဲ hall တိုက်သွားမှာလား classroom တိုက်သွားမှာလားဘယ်လိုပုံစံမျိုးနဲ့စီမှာလဲနောက်ပြီးတော့ထပ်ဆွဲကြည့်မယ်room ရဲ့ temperature ရောအပူချိန်ရောဘယ်လိုထားမှာလဲ temperature ကျွန်တော်တို့အများသောအားဖြင့် training တွေပေးတဲ့အခါမှာလူတွေဟာ room ကနွေးတယ်ဆိုလို့ရှိရင်အိပ်ငိုက်ပါတယ်အဲဒါတော့ကျွန်တော်တို့က room temperature ကိုအနေဆုံးအိပ်စက်နေအောင်ထားပါတယ်ဒါကြောင့်မို့လဲကျွန်တော်တို့သင်တန်းတွေကြောင်ကြတဲ့အခါမှာအိပ်တတ်တယ်ဆိုလို့ရှိရင်အနွေးတယ်ယူခဲ့ပါတော့ကျွန်တော်တို့အမြဲတမ်းပြောပါပါတယ်အဲတော့နောက်ပြီးတော့ကျွန်တော်တို့ entrance ကိုဒီចောင်းသားတွေကိုကျွန်တော်တို့ဘယ်နေရာကနေဝင်ခိုင်းပါလဲ entrance ကဘယ်နေရာဖြစ်မလဲအဲ့တော့ဘယ်နေရာဝင်မလဲပြီးရင်ဘယ်နေရာ exit ထွက်သွားမလဲအစားတောက်ကျွေးတဲ့နေရာမှာရောဘာတွေကျွေးမလဲအဲ့ဒီအခန်းထဲမှာ lunch ကိုကျွန်တော်အများကြီးဆွဲရင်ရှုပ်ကုန်မှာဆိုတော့ lunch ကိုဘယ်နေရာမှာကျွေးမလဲဘယ်အချိန်မှာကျွေးမလဲနောက်ရေတို့ refreshment တို့ခုနပြောတဲ့ snacks လေးတွေကိုဘာတွေကျွေးမလဲဒါကျွန်တော်အကုန်လုံးစဉ်းစားရတယ်အဲ့တော့ဒါ mind map ပုံစံနဲ့သွားလိုက်တာကျွန်တော်စာကြောင်းနေနဲ့ချရေးမယ်ဆိုရင်ကျွန်တော်အုံနောက်ညာမှတ်နိုင်မှာမဟုတ်ဘူးအဲ့တော့ဒီလိုမျိုး spider ဒီ diagram သဘောမျိုး spider diagram သဘောမျိုးလုပ်လိုက်တဲ့အခါမှာရှင်းသွားတယ်โอเคနောက်တစ်ထပ်ပြတော့မှာကျွန်တော်ရဲ့သင်တန်းမှာကျွန်တော်ကចောင်းသားတွေကိုကွက်ကွက်ကွင်းကွင်းမြင်နိုင်ဖို့အတွက် training ပေးတဲ့အခါမှာ virtual aids လို့ခေါ်တဲ့ virtual aids ကိုကျွန်တော်တို့ဘာသုံးပါလဲဘာတွေသုံးပါလဲဥပမာ handout လို့ခေါ်တဲ့ handout တွေသုံးမယ်နောက်ပြတော့ powerpoint slide တွေပြမယ်နောက်ပြတော့ဗီဒီယိုတွေပြမယ်ဒါကျွန်တော်ရဲ့ training တဲမှာသုံးမဲ့လူတွေမြင်တာထင်တာအောင်ပြမဲ့ virtual aids တွေပါတယ်လေကျွန်တော်အကုန်လုံးဒီ diagram ထဲမှာချဆွဲလိုက်တဲ့အခါမှာဟာကွက်လွတ်ကွက်မရှိဘဲနဲ့ training တခုဟာပြီးဆုံးသွားမယ်အဲ့လိုပါမို့ပဲနဲ့ကျွန်တော်တို့ရေးမထားဘူးစာနဲ့ပဲရေးထားမယ်ဆိုလို့ရှိရင်မေ့တယ်ပို့ပြီးတော့လည်း creative ဖြစ်မလားဒါကကျွန်တော်ကဥပမာပြောပြတာပါအဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်လေးကိုယ့်ရဲ့တနေ့တာလုပ်ငန်းပဲဖြစ်စေကိုယ်လုပ်ရမယ့်လုပ်တွေပဲဖြစ်စေလုပ်တဲ့အခါမှာကိုယ်လုပ်ရမယ့် subject ကိုအလေကောင်းမှရေးလိုက်ပါရေးပြီးတော့မှတစ်ခုချင်းစီဆွဲထုတ်ပါသူ့ရဲ့ points တွေကိုဆွဲထုတ်ပါဆွဲထုတ်ပြီးရင်သူနဲ့ related ချိတ်ဆက်ဖြစ်နေတဲ့ဟာတွေကိုအကုန်လုံးဆွဲရေးလိုက်ပါအဲ့ဒါဆိုရင်လုံးဝတေချာပေါက်ဟာကွက်မရှိယူကွက်မရှိပြီးသွားပြီးတော့ကိုယ်အုံနောက်ကလည်းမှမိမှာဖြစ်ပါတယ်ကျွန်တော်ထပ်ပြီးဆွဲလို့ရသေးတယ်ထားပါတော့ဒီ training ကိုကျွန်တော်တို့ marketing ဘယ်လိုလုပ်မလဲလဲကောင်းမှာ marketing လို့ဝိုင်းလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ point ဆွဲထုတ်မယ် Facebook ကလုပ်မယ် Facebook ကလုပ်လို့ရှိရင်အဲ့ဒီ related က ads တွေလုပ်မှာလား content video တွေရိုက်မှာလားဘာလို့မှာလဲကျွန်တော်ဆွဲထုတ်သွားမယ်အဲ Facebook ကမလုပ်ဖက်နဲ့ထပ်ပြီးတော့မှာကျွန်တော်တို့သတင်းစာတွေမှာကြောင်းရမယ်ဆိုလို့ရှိရင်လည်းဘယ်သတင်းစာတွေမှာကြောင်းရမလဲဘယ်လိုပုံစံမျိုးရေးမလဲဘာစာတွေရေးရမလဲဆက်သွားလို့ရတယ်။ဥပမာဈေးနှုန်းဆိုလို့ရှိရင် pricing အလဲကောင်မှာထားပြီးတော့ဆွဲထုတ်သွားလိုက်ဈေးနှုန်းကဘယ်လောက်ယူမလဲဘယ်လောက်လျှော့မလဲဘယ်နေ့ကနေဘယ်နေ့အတွင်းဆိုလို့ရှိရင် discount ချပေးမလဲအကုန်လုံးလုပ်လို့ရတယ်
ဒါကကျွန်တော်တို့ mind map ရဲ့သဘောတရားဖြစ်ပါတယ် life မှာလည်းသုံးလို့ရတယ်စီးပွားရေးမှာလည်းသုံးလို့ရတယ်ဝန်ထမ်းတွေလည်းသုံးလို့ရတာဖြစ်တဲ့တော့အကုန်လုံးအသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်ပြောတာရှင်းနိုင်မယ်လို့လည်းထင်ပါတယ်အကယ်၍မရှင်းဘူးဆိုလို့ရှိရင်လည်း comments မှာမေးချင်တာတွေကိုမေးခဲ့ပါကျွန်တော်ပြန်ဖြေပေးပါမယ်ဒီဗီဒီယိုအဆုံးထည့်အောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ပုံညာလဲအောင်ပါ